Human Rights Barometer အစီအစဉ်ကနေကြိုဆိုပါတယ်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံတဝန်းလုံးလူငယ်လူရွယ်တွေရှိတဲ့နေအိမ်တွေမှာစိတ်ပူပင်တောကရောက်နေကြရတဲ့အုံအုံကြွကြွပြောဆိုနေကြတဲ့အကြောင်းအရာဖြစ်တဲ့ပြည်သူစစ်မှုထမ်းဥပဒေထွက်ရှိလာတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်စီစဉ်ရဲ့ပင်တိုင်းဆွေးနွေးတဲ့သူဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းလဲအွန်လိုင်းပေါ်မှာရောက်ရှိနေပါပြီမင်္ဂလာပါဆရာဦးအောင်မျိုးမင်းခင်ဗျဟုတ်ကဲ့မင်္ဂလာပါကိုစိန်ဝင်းမနေ့ကတော့ဒီအမျိုးသားညီညွတ်ရေးအစိုးရကစစ်ကောင်စီကထုတ်လိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကတရားမဝင်ဘူးလို့ဟိုကြေညာလိုက်တာတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးရှင်းပြပေးပါလားတရားမဝင်ရတဲ့အကြောင်းကဘာကြောင့်မလဲဆိုတာဟောဘာကြောင့်တရားမဝင်လဲဆိုတော့ရှင်းရှင်းလေးပါပဲအခုချိန်မှာဒီကြေညာချက်ကိုထုတ်ပြန်ပြီးတော့စတင်ပြီးလှုပ်ကျင့်သုံးမှုတွေစူးစမ်းနေတဲ့သူကသူကတရားမဟုတ်ပါဘူးပြည်သူရဲ့ဆန္ဒကိုကျော်လွန်ပြီးတော့အာဏာလုထားတဲ့အကြမ်းဖက်စစ်အုပ်စုပဲဖြစ်ပါတယ်အကြမ်းဖက်စစ်အုပ်စုဖြစ်တဲ့အချိန်မှာအာဏာကိုလုထားရုံမကဘဲနဲ့ဒီအာဏာကိုလုခဲ့တဲ့ကာလအတွင်းကစပြီးတော့အယက်သားပြည်သူတွေကိုအန်စီမှုတတ်ဖြတ်မှုအခုဆိုရင်ဖက်လေးဖြတ်တဲ့ပုံမှုစိုးရတဲ့ရွာမိရှုပ်မှုတွေအစုလိုက်ပြုံလိုက်တတ်ဖြတ်မှုကိုကျူးလွန်နေတဲ့ရာဇဝတ်ကောင်တွေပဲဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့တကဘာလုံးကဒါကိုထောက်ပြပြီးတော့အကြမ်းဖက်ကျူးလွန်နေတဲ့စစ်တပ်ဖြစ်တယ်ဒါတွေကိုအများဆုံးရပ်တန့်မှုလိုအပ်တယ်တစ်ချိန်တည်းမှာတိုင်းပြည်ကိုပြန်လည်ပြီးတော့ဒီမိုကရေစီလမ်းကြောင်းသွားဖို့အတွက်တောင်းဆိုနေတဲ့ဂျားတွေကဆက်လက်ကျူးလွန်နေတဲ့ရာဇဝတ်သားတွေပဲဖြစ်ပါတယ်ဒီလိုကာလမှာတနက်ကိုလက်နက်ကိုအကြောင်းပြပြီးတော့အရက်သားတွေကိုချိန်ချောက်ပြုံတယ်မကဘဲနဲ့အခုလိုမျိုးမိဘတိုင်းလူငယ်တိုင်းကနေစိုးရိမ်စရာဖြစ်တဲ့စစ်မှုထမ်းခြင်းဥပဒေကိုပြဋ္ဌာန်းခြင်းကလုံးဝလုတ်ပိုင်ခွင့်မရှိတဲ့အရာလည်းဖြစ်တယ်လို့လုံးလို့လည်းအာဏာထပ်အထားခြင်းမရှိပါဘူးအာဏာအနှင်ထားခြင်းမရှိပါဘူးဒါကြောင့်မလို့အကြမ်းဖက်စစ်အုပ်စုကနေအခုလိုမျိုးထုတ်ပြန်ပြီးတော့ကြင်သုံးမှုကတရားဝင်တာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အကျန်းဖက်စိုးစုကတရားဝင်တဲ့အစိုးရမဟုတ်ပဲကျူးလွန်နေတဲ့ရာဇဝတ်သားပဲဖြစ်လို့ပါ။ဟုတ်ကဲ့နိုင်ငံရေးရကြည့်ရင်ဥပဒေရကြည့်ရင်တရားမဝင်ဘူးဆိုတဲ့ဟာတော့ဟုတ်ပါပြီ။အေးတစ်ဖက်မှာလည်းလူခွင့်ရေးရှူတောင်းကကြည့်ရင်ရောဒါကလူခွင့်ရေးချိုးဖောက်မှုကိုမြောက်စေသလားခင်ဗျ။ဟုတ်ကဲ့ဟိုတာမန်ချင်းဒီမှာနိုင်ငံသားတူကိုစစ်မှုထမ်းမှုအတွက်ပြဋ္ဌာန်းထားတဲ့ဥပဒေတွေရှိတတ်ပါတယ်။ကမ္ဘာပေါ်မှာဆိုလို့ရှိရင်နိုင်ငံပေါင်းကျွန်တော်တို့30ကျော်ဒီဥပဒေကိုပြဋ္ဌာန်းထားတာရှိတယ်။ကျွန်တော်တို့အိန္ဒိယနိုင်ငံထိုင်းနိုင်ငံမှာကြည့်မလားရှိပါတယ်။ဒါ့အပြင်ကိုရီးယားနိုင်ငံဒီနိုင်ငံမှာကြည့်မလားရှိပါတယ်။ဒါပေမဲ့မတူတာပါလဲဆိုတော့အဲ့လိုမျိုးပြဋ္ဌာန်းထားတဲ့ဥပဒေတွေပြဋ္ဌာန်းထားတဲ့နိုင်ငံတွေမှာလူငယ်တွေအနေနဲ့ဒီစစ်တပ်ပိုင်းဆိုင်ရာတွေကိုသူတို့လေ့လာနိုင်တဲ့အပြင်စစ်တပ်ကတီးတတ်မဟုတ်ဘူးစစ်တပ်ကခွင့်ထူးကံမဟုတ်ဘူးပြည်သူတွေကလည်းပါဝင်ပြီးတော့လှုပ်ဆောင်နိုင်တဲ့ပုံစံမျိုးဖြစ်ဖို့အတွက်ရည်ရွယ်ထားတယ်နောက်တစ်ခါဒီပြည်ပရန်တွေတွန်းလှန်တဲ့အခါမှာဒါမျိုးတွေကိုသူတို့အနေနဲ့အရန်သည့်လူတိုင်းကစစ်ပညာအတွေ့အကြုံရှိထားတယ်ဆိုတော့ရည်မှန်းချက်နဲ့လှုပ်ဆောင်တာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒါတွေကိုပြဋ္ဌာန်းထားလို့ရှိပါတယ်အဲ့မဲ့ပြဋ္ဌာန်းထားဖို့ကိစ္စတစ်ခုမှာဒါကိုတိုင်းပြည်တွင်းမှာသူတို့ရဲ့သက်ဆိုင်ရာလွှတ်တော်ကနေဒါကိုအတည်ပြုတာနောက်တစ်ခါမှာတန့်တက်ချက်တွေကိုအသုံးပြုတယ်စစ်တပ်ထဲမှာဝင်မှုအမှုထမ်းပေမဲ့သတ်မှတ်ထားတဲ့အချိန်ကာလလည်းရှိတယ်နောက်တစ်ခါအဲ့လိုမျိုးလှုပ်ဆောင်တဲ့နေရာမျိုးမှာလူငယ်တွေအတွက်စစ်ပညာကိုလေ့လာပြီးတော့သူတို့အတွက်အရန်ကိုအန္တရာယ်ကြီးတဲ့နေရာမျိုးဆေးလွှတ်တာလည်းမရှိပါဘူးဒါကြောင့်မလို့ပြောမယ်ဆိုရင်နိုင်ငံတွေမှာစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းခြင်းကပြဋ္ဌာန်းလို့ရပါတယ်။ဒါပေမဲ့ဥပဒေရပြဋ္ဌာန်းတာဖြစ်တယ်လို့အဲ့လိုပြဋ္ဌာန်းမှုကြောင့်အတင်းကျပ်စေခိုင်းတဲ့အရာမျိုးနောက်တစ်ခါအရန်ကိုစိုးရတဲ့အနေအထားကြရောက်တဲ့အခြေအနေမျိုးတော့ဘယ်နိုင်ငံမှမဒါကိုမပြဋ္ဌာန်းထားပါဘူး။ပြဋ္ဌာန်းမှုကလည်းကျွန်တော်တို့
ဟိုလူတိုင်းဆိုတာမဟုတ်ဘဲနဲ့เนาะလိုအပ်တယ်လို့မျိုးလှူဆောင်မှုအတွက်လိုအပ်တဲ့ပုံစံမျိုးနဲ့လှူဆောင်ပေးဖို့နောက်တစ်ခါစစ်မှုထမ်းမှုမသိတဲ့သူမျိုးဆိုတာလည်းသတ်မှတ်ထားတာရှိပါတယ်လက်ရှိအခြေအနေကတော့အဲ့လိုအခြေအနေမဟုတ်ဘဲနဲ့လူတိုင်းလူတိုင်းเนาะဟိုအသက်ရွယ်ကန့်သတ်ချက်ကလည်းများတယ်လို့နောက်တစ်ခါအခုအချိန်ကာလကအရန်ကိုစိုးရွားတဲ့အခြေအနေဖြစ်နေတဲ့အတွက်ကြောင့်မလို့လူခွင့်ရှူတောင်းရဒါကိုလက်ခံလို့မရတဲ့အခြေအနေမျိုးလည်းရှိပါတယ်ဟုတ်ကဲ့သူတို့မှာဒီဥပဒေအရပေါ့လေအဲကင်းလွတ်ခွင့်ပေးတဲ့သူတွေတော့ရှိပါတယ်အဲ့ဒါတွေကတော့ဟိုမတန်ဆွမ်းတဲ့လူတွေစိတ်ကြမ်းမာရေးအေးဟိုမပြည့်စုံတဲ့သူတွေစသဖြင့်ပေါ့နော်ဒါပေမဲ့တချို့အငင်းပွားပွဲရာလည်းရှိပါသေးတယ်ဥပမာအားဖြင့်ဒီသာသနာဝန်ထမ်းဆိုတဲ့နေရာမှာအာကျန်တဲ့ဘာသာဝင်တွေတော့ပါပေမဲ့အဓိကဘာသာ၄မျိုးမှာအာတော့ဘာသာရေးဘာသာ၃ခုပါပေမဲ့မွတ်စလင်ဘာသာရေးကောင်းဆောင်တွေကိုဘာသာရေးသမားတွေကိုဟိုတော့ကင်းလွတ်ခွင့်မပေးထားတာမျိုးရှိရတာပေါ့เนาะနောက်ပြီးတော့ဒီရွေးချယ်ရေးအဖွဲ့ကစစ်မှုထမ်းမှုမတင့်တော်ဘူးဆိုတဲ့ဟာအဲ့ဒါကတိတိကျကျပြောဆိုထားခြင်းတော့မရှိဘူးအဲ့တော့ဘာဒီဆက်ဖြစ်နိုင်လဲခင်ဗျခုနလိုခွဲခြားမှုကတော့ဘာသာရေးပေါ်မှာခြေခံခွဲခြားမှုလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်ပိုစိုးရိမ်တာပေါ့ဗျာဆိုရင်လည်းဆိုတာကတခြားနိုင်ငံတွေမှာခုနကပြောသလိုဒီဥပဒေအရသတ်မှတ်ထားတာရှိတယ်။နောက်စစ်မှုထမ်းခြင်းကလည်းအချိန်ကာလတချို့ဆိုရင်အလွန်ဆုံး2နှစ်ပါပဲ။အဲ2နှစ်အတွင်းမှာသူတို့လေ့လာပြီးလို့ရှိရင်ပြီးသွားတဲ့အတွက်သူတို့မှာဒါနဲ့ပတ်သက်ပြီးတော့ဟိုစစ်ပညာတစ်ခုဒါမှမဟုတ်ရှင်တခြားသောပညာရေးနဲ့ပတ်သက်ပြီးတော့အခွင့်အလမ်းတွေပြန်ပြီးရတာရှိပါတယ်။ဒါကကောင်းမွန်တဲ့နိုင်ငံတွေရဲ့ကြင်ကြံမှုပေါ့နော်။စစ်မှုမထမ်းရမှောက်ဒါနဲ့ခါမှာတည်တည်ချာချာလှုပ်ဆောင်တာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံလက်ရှိအခြေအနေမှာဒီဥပဒေကိုကျင့်သုံးရခြင်းရဲ့ရည်ရွယ်ချက်ကဘယ်လို့မှကောင်းနိုင်တဲ့အခြေအနေမျိုးမရှိဘူး။ပထမအဦးဆုံးကတော့ဒီလူငယ်တွေကိုစစ်တပ်တဲ့ခေါ်မယ်။ပြီးရင်ဘယ်လောက်ချိန်ကာလဆိုတဲ့ဟာမျိုးမတတ်တိတ်ချမရှိဘူး။ဘယ်လိုမျိုးနေရာမျိုးမှာဘယ်လိုလေ့ကျင့်ပေးမှမရှိဘူး။အဲ့တော့လူတွေများစုစိုးရိမ်စရာဖြစ်တဲ့အတခုကတိတိကျကျစီရေးကိုလေ့လာရုံနဲ့မကဘဲနဲ့အခုလိုမျိုးနေရာဒေသအသီးသီးမှာစစ်ပွဲတွေဖြစ်နေတဲ့ကာလမှာဒါကိုလို့သလိုတင့်သလိုပဲလက်ပူတိုက်ပြီးတော့တင် जा ပေးလိုက်မယ်ဆိုတဲ့အရာမျိုးနောက်တစ်ခုကတော့စီရင်ဘာမှအတွေ့အကြုံရှိတဲ့လူငယ်တွေကိုဒီစစ်မြေပြင်မှာလူသားမိုင်းဖြစ်အသုံးပြုပြီးတော့ကျွန်တော်တို့ဒါကိုအသုံးချမလားဒါမှမဟုတ်ရှိရင်တကယ်ကိုစိုးရတဲ့စစ်မြေပြင်တွေမှာအသုံးချပြီးတော့အဖက်သားတွေကိုစီရင်အရာကျွန်တော်တို့ဟိုအားပြော့သွားအောင်လုတ်ဆောင်ပေးမဲ့အနေထားမျိုးရှိလားဆိုတဲ့ဟာတွေကစိုးရိမ်စရာရှိပါတယ်။ဘာကြောင့်လဲဆိုတော့အခုကာလမှာအခုလိုမျိုးဟိုသူတို့ဘက်ကလူငယ်တွေကိုဂျီနီဖာဝင်ပြီးတက်ခိုင်းတာတွေမကပါဘူး။အခုဖြစ်နေတဲ့ဟာကငယ်မြေတွေမှာအယက်သားတွေကိုပေါ်တာဖမ်းပြီးတော့စေခိုင်းမှုတွေအယက်သားတွေကိုလူသားမိုင်းဖြစ်အသုံးပြုတာတွေတခါကဖမ်းမိတဲ့လူတွေဆိုလို့ရှိရင်ရေးရဆက်ဆက်တက်ဖြတ်တဲ့ဟာတွေကအခုတည်းကလက်ရင်နေတဲ့အရာရှိပါတယ်။အဲဒီတော့ကိုယ့်ရဲ့တက်ကိုကိုကာွယ်ပေးဖို့တိုင်းပြည်ကိုကာွယ်ပေးဖို့မဟုတ်ဘဲနဲ့အခုတဖြည်းဖြည်းနဲ့ကြာဆုံးလာတဲ့စစ်တပ်ရဲ့အင်အားတွေမှာအလင်းမြန်အလွယ်တကူအင်အားဖြည့်ပြီးပို့ပြီးတော့လူသားတွေကိုရင်းပြီးတော့သူတို့ရဲ့စစ်ပွဲဗျူဟာအောင်မြင်မှုအတွက်လှုပ်ဆောင်နိုင်တဲ့အနေအထားမျိုးလည်းရှိပါတယ်လူမဆန်ဘူးဗျလူကိုလူလိုမမြင်ဘူးလူငယ်ဆိုတာအနာဂတ်ရဲ့ဟိုအရေးကြီးတဲ့တာဝန်လို့မမြင်ဘူးသူတို့ရဲ့အာဏာရရေးကိုပေးဆက်နေတဲ့ကာလာဖြစ်တယ်အခုဆိုလို့ရှိရင်ရှိပြီးသားတက်ထဲမှာရှိတဲ့ရဲဘော်လူငယ်တွေတောင်ကျွန်တော်တို့ထိုးကြွေးချင်းခံရတဲ့အတွက်အခုဆိုရင်အစုလိုက်ပြုံလိုက်ဒီဘက်ကိုကျွန်တော်တို့ခိုးဝင်လာတာဒါတွေရှိနေရဆိုတော့နောက်ထပ်လူသစ်တွေကိုအခုလိုမျိုးလှုပ်ဆောင်ခြင်းကသူတို့အတွက်သူတို့ရဲ့စစ်ဗျူဟာနဲ့အောင်မြင်မှုစည်ရေးရသူတို့အတွက်အသုံးချနိုင်မှုအတွက်ပဲဖြစ်တယ်ဆိုတာထင်ရှားလာပါတယ်အခုဒီဥပဒေအသက်ဝင်လာတဲ့အချိန်ကစလို့ပေါ့နော်ကျင်းညာလိုက်ပြီးတဲ့အချိန်အစလို့လူငယ်လူရွယ်တွေအမျိုးသားအမျိုးသမီးငယ်တွေကနိုင်ငံခြားထွက်ပြေးဖို့ဒါမှမဟုတ်ရင်လွတ်မြောက်နေမြေတွေကိုတွားဖို့ဟိုစသဖြင့်စုံစမ်းတာတွေအရန်ကိုပဲများလာပါတယ်အချိန်တွေကတော့တော်တော်လေးကိုရုပ်ရုပ်ဟိုတဲတဲဖြစ်လာတဲ့အနေအထားရှိတယ်အဲ့ဒီလိုအချိန်မှာဒီစစ်ကောင်စီကလည်းဒင်းကြန်တာကိုဟိုအကောင့်ထဲပေါ်တော့မယ်အရသားတွေကိုဆွဲသွင်းတာတွေလုပ်တော့မယ်အနေအထားရှိတယ်သူကမင်းအောင်လိုင်ကတော့မနေ့ကရှင်လက်လျှောက်တာပြားလက်ဆွဲတာလုပ်မယ်လို့ဆိုပေမဲ့ဒီအောက်ခြေမှာအကောင့်ထဲပေါ်မှုမှာ
အတင်းအဓမ္မစစ်သားစုဆောင်မှုတွေလှုပ်လာနိုင်တဲ့အနေအထားရှိပါတယ်ဒီလိုအကြက်တဲပေါ့ဒါတမျိုးသားလုံးအကြက်တဲဖြစ်နေတဲ့အချိန်အမျိုးသားညီညွတ်ရေးဆွေးအနေနဲ့ပြည်သူလူထုကိုဒီဒဏ်ကနေအကာအကွယ်ပေးနိုင်မဲ့နည်းလမ်းတော့ရှိပါလားခင်ဗျโอเคအခုကျွန်တော်တို့ဒီစစ်မှုထမ်းဥပဒေကဟိုစတင်မှာနောက်နှစ်မှာလို့ပြောပေမဲ့အခုတည်းကဒါတွေကိုကြောက်ရွံ့အောင်ဖမ်းဆီးမှုတွေဝေညှဉ်မှုတွေစတင်နေပါပြီလူငယ်တွေကိုခီးသွားတဲ့ခါမှာဖမ်းတာအိမ်မှာဝင်ရှာပြီးတော့ဖမ်းတာဒါပေမဲ့စစ်တပ်တဲ့မပူပဲနဲ့ဒါတွေကိုသူတို့အနေနဲ့ဒီရက်ကွက်အုပ်ချုပ်ရေးနဲ့ဂျန်တဲ့သူတွေကချင်းချောက်ပြီးတော့ငွေညှစ်တဲ့ဟာစလာပါပြီဒါတွေကပထမဆုံးကြုံတွေ့ရတဲ့ကိစ္စပေါ့နော်အဲ့တော့လူငယ်ဆိုလို့ရှိရင်ဝေညှစ်ဖို့အတွက်လိုအပ်တဲ့အကြောင်းတရားတရားဖြစ်သွားနိုင်တာဒါပထမဆုံးသင်္ကေတပါဒုတိယတစ်ခုကတော့ဒါတွေကိုစတင်ကျင့်သုံးမယ်ဆိုရင်တော့ကျွန်တော်တို့ကခုနအသက်အရွယ်တွေမှာရှိတဲ့လူတွေကဒီစစ်တပ်ထဲကိုရောက်လာမယ်တချို့ကတော့လက်နက်ကင်ပြီးပြန်ချမယ်ဆိုတဲ့အရာမျိုးပြောပေမဲ့တကယ်တမ်းကျရင်ကျွန်တော်တို့ဟိုလည်းနဲ့ကိုင်ပြီးစန့်ကျင်မှုအနေထားမျိုးမဟုတ်ရှင်တော့တက်ထဲမှာသူတို့အနေနဲ့ထားရနာထားရနေဆေးရသွားဆိုတဲ့ခက်ခဲမျိုးဖြစ်မှာပါအဲဒါလူငယ်တွေမှာကျွန်တော်တို့ဒီလိုမျိုးဟာကိုစန့်ကျင်မှုအတွက်ပဲကျွန်တော်တို့ရှိပါတယ်စန့်ကျင်မှုနေရာမှာကတော့ခုနသူတို့တက်နဲ့ဝေမလားတခြားလွတ်မြောက်တဲ့နေရာကိုသွားမလားလွတ်မြောက်တဲ့နေရာမှာအခြေအနေပြောင်းလာတာကိုစောင့်မလားဒါမှမဟုတ်လို့ရှင်တော့ဒီလိုမျိုးဥပဒေတွေပြထမ်းပြီးတော့မတူဘူးတွန်းလှန်မလားဆိုတဲ့အရာတွေရှိပါတယ်အဲ့တော့ကျွန်တော်တို့ NUG နေနေကတော့ခုနတရားဒါတွေကထုတ်ပြန်တဲ့နဲ့မဟုတ်ဘူးဒါတွေပြည်သူလူနဲ့လိုက်နာခွင့်မရှိဘူးဆိုတာဖော်ပြထားပြီးသားပါဒါပေမဲ့ကြံပြုတ်လို့တဲ့ကိစ္စတွေကတော့ကျွန်တော်တို့အခုလိုမျိုးကိစ္စတစ်ခုမှာပထမဆုံးယာယီနေနေကတော့ဒါတွေကိုရှောင်တိန်နိုင်ဖို့အတွက်နီးလန်းကိုရှာစီချင်ပါတယ်ရှောင်တိန်တဲ့နေရာမျိုးမှာခုနပြောသလိုပဲကျွန်တော်တို့ဒီဘက်ကိုအင်အားစုတွေကိုပူးပေါင်းပါဝင်လာနေလမ်းကြောင်းတွေကျွန်တော်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကပြောက်လာတဲ့ခါမှာတေတေချာချာလှုပ်ဆောင်နိုင်မှုအတွက်တိုင်းရင်းသားအဖွဲ့အစည်းတွေမပါလို့လည်းမရပါဘူးသူတို့ ਨੇ မညှိနှိုင်းလို့လည်းမရပါဘူးအဲ့အတွက်ဒါတွေနဲ့ပတ်သက်ပြီးတော့ပြင်ဆင်ဆောင်ရွက်မှုတွေကျွန်တော်တို့စတင်လှုပ်ဆောင်နေပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ပြောကြဖို့ကိစ္စတစ်ခုကတော့အစုလိုက်ပြုံလိုက်အများကြီးထွက်လာမဲ့လူတွေရှိပါတယ်အဲ့တော့ပြောက်လာတဲ့နေရာမျိုးမှာတချို့ကပြန်ပြီးတော့ခုခံလိုချင်တဲ့စိတ်မရှိတဲ့သူတွေမျိုးလည်းရှိနိုင်တယ်တချို့ကတော့ဒါကိုပြန်ပြီးတော့တွန်းလှန်ခြင်းတဲ့သူတွေရှိနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ကြိုပြောထားခြင်းတဲ့ကိစ္စတခုကတော့အခက်အခဲတွေအများကြီးရှိနိုင်ပါတယ်ကြမ်းတမ်းမှုတွေရှိနိုင်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ကြိုတင်ပြီးတော့စဉ်းစားစီခြင်းနဲ့အကုန်လုံးဟိုပုံစံမျိုးနဲ့ပတ်သက်ပြီးတော့အခက်အခဲတွေအားလုံးကလွယ်လွယ်ကူကူကိုယ့်ရဲ့မိဘအိမ်မှာနေခဲ့တယ်လို့တော့မဖြစ်နိုင်တာသိကြပါလိမ့်မယ်ဒီချိန်ထဲမှာပဲကျွန်တော်တို့ဟိုကြောက်လန့်တဲ့စိတ်ကြောင့်လှုပ်ဆောင်တာမဟုတ်ဘဲနဲ့ဒီအကြောင်းအရာတွေကိုတွန်းလှန်မှရမယ်ဆိုတဲ့စိတ်ထားမျိုးနဲ့ဥပပေါင်းဆောင်ရွက်ဖို့ကအရန်ရည်ကြည်ပါတယ်အဲ့တော့ဒီဘက်ကနေဒီလူမျိုးချင်းတွေကိုအတက်နိုင်ဆုံးကျွန်တော်တို့ဘက်ကကာကွယ်စောင့်ရှောက်နိုင်မှုတိုင်းရင်းသားအဖွဲ့အစည်းတွေနေဆက်ဒေသမှာရှိတဲ့တခြားသောအစိုးရတွေနဲ့တိုင်ပင်ညှိနှိုင်းမှုတွေကျွန်တော်လှုပ်ဆောင်ပါမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လိုအပ်တယ်လို့ထပ်မံပြီးတော့စတိပေးမှုတွေလှုပ်ဆောင်သွားပါမယ်ခင်ဗျဟုတ်ကဲ့ဒီခြေနေကတော့စစ်ကောင်စီရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့မိသားစုတွေအတွက်လူငယ်လူရွယ်တွေအတွက်အတော်လေးကိုအကြက်တဲရောက်နေတဲ့အနေအထားဖြစ်ပါတယ်ခင်ဗျအဲ့တော့ဟိုဆရာအနေနဲ့ဒီလူငယ်တွေဘာအကြံပေးချင်ပါလဲခင်ဗျခုနပြောသလိုကိုလုံခြုံတဲ့နေရာကိုအနေနဲ့ယုံကြည်တဲ့နေရာကိုရှာနိုင်ဖို့အတွက်အကြံပေးပြီးသားဖြစ်ပါတယ်နောက်တစ်ခုကတော့ဒီလိုမျိုးစစ်မှုထမ်းခြင်းကိစ္စတစ်ခုကိုအကြောင်းအရာတစ်ခုအနေနဲ့ဒီတစ်ခုတည်းနဲ့မမြင်ပါနဲ့ဘာကြောင့်လဲဆိုတော့ကျမ်းဖက်ဆေးအုပ်စုကဒီဥပဒေတွေပြီးရင်နောက်ထပ်ဥပဒေထက်လာအောင်ပါပါနောက်ထပ်ပြည်သူလူထုကိုဒုက္ခပေးမဲ့နည်းလမ်းတွေဆက်ပြီးတော့ကျင့်သုံးနေအောင်ပါပါအဲ့တော့ဒီဥပဒေလေးကိုကွက်ကြည့်ပြီးတော့ဒါလေးကိုဘယ်လိုရှောင်သိမ်းနိုင်မလဲဆိုပြီးတော့စဉ်းစားတာကိုယ့်အတွက်လွတ်မြောက်ဖို့အတွက်စဉ်းစားတဲ့ဟာမျိုးကျွန်တော်ဒီချိန်မှာစဉ်းစားကောင်းစဉ်းစားပြီမယ်အဓိကကအကျမ်းဖက်ဆေးအုပ်စုအာဏာဆက်ပြီးတော့ရှိနေမြတ်ကာလပတ်လုံးပြည်သူလူထုတွေပိသားစုကြီးအကုန်လုံးဘဒုမစိတ်အချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့နေနိုင်မှာမဟုတ်ပါဘူးအဲ့တော့ဒီအကြောင်းအရာတစ်ခုကိုပဲဘလို့ရှောင်လွှဲမလဲဆိုတာတွေးရင်းနဲ့ဒီလိုမျိုးဖြစ်ပျက်တွေကိုအချိန်မရွေးဖန်တီးနိုင်တဲ့ပြည်သူလူထုဒုက္ခရောက်နိုင်တဲ့အကျမ်းဖက်စိတ်အုပ်စုကိုဒါမျိုးမလုပ်နိုင်ဘူးအတွက်ဘလို့မျိုးဝိုင်းဝန်းဖယ်ရှားနိုင်မလဲဆိုတဲ့နည်းလမ်းကိုစဉ်းစားကြပါဖယ်ရှားနိုင်မဲ့နည်းလမ်းအားလုံးမှာပါဝင်ကြပါ
ဒါဆိုရင်ကျွန်တော်တို့ကမိဘတွေကကိုယ်သားသမီးဘယ်ချိန်မှာစစ်တပ်လာခေါ်မလဲကိုယ့်ရဲ့နေရအိမ်ရွာကိုဘယ်ချိန်လာပြီးတော့မီးရှို့မလဲဘယ်ချိန်မှာပျောက်ဆုံးသွားတဲ့သူတွေရဲ့အလောင်းတွေပဲပြန်ရမလဲဆိုရဲစိုးရိမ်စရာမရှိတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကြီးကိုကျွန်တော်တို့အမြန်ဆုံးထူထောင်မှာဖြစ်တဲ့အတွက်အားလုံးပါဝင်ကြပါအနီးရလေးရှောင်ရှားနိုင်တယ်လို့အနီးရတွေကိုတွန်းလှန်တဲ့စိတ်ထားမျိုးတွေဝေးကြပါလို့တိုက်တွန်းလိုပါတယ် Humorous Barometer Season ကိုမြေကြီးမှရုပ်မြင်သံကြားကနေပြီးတော့အပတ်စဉ်ကြာတာပရိနေတိုင်းည9နာရီခွဲမှာထုတ်လွှင့်ပြသနေပါတယ်မြန်မာပြည်သူပေါင်းလူသားရဲ့မွေးရာပါအခွင့်အရေးဖြစ်တဲ့အခြေခံလူခွင့်ရေးတွေပြန်လည်ရရှိပြီးတော့ဆင်းရဲတွေကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုတောင်းလိုက်ပါတယ်ကျွန်တော်ကတော့စိတ်ဝင်ပါ